င်္ဂလာပါရှင်ဒီနေ့ဩဂတ်လ22ရက်နေ့အတွက်တင်ဆက်ပေးမယ့်နိုင်ငံတကာသတင်းဖြစ်ရပ်တွေကတော့ထိုင်းမှာအခုနှစ်အတွက်ပထမဆုံးမြောက်ကျောက်ယောဂကူးစက်လူနာတွေ့ရှိတဲ့သတင်းအီရန်မှာဘတ်ကားမှောက်ပြီးပါကစ္စတန်ဘာသာရေးဝတ်ပြုခရီးသည်နှစ်ဒါဇင်ကျော်သေဆုံးတဲ့သတင်းတရုတ်တရှိုးဖြစ်ဆွတ်ဆွဲကန်ရသူထွက်ပြေးသွားတာကြောင့်ဖိလစ်ပိုင်အာနာပိုင်တွေဝေဖန်ခံနေရတဲ့သတင်းနားဆင်ရမှာပါထိုင်းနိုင်ငံကသတင်းကိုအရင်ပြောပါမယ်အခုနှစ်အတွင်းပထမဆုံးမြောက်ကျောက်ယောဂကူးစက်လူနာတအုပ်ကိုထောက်လှမ်းတွေ့ရှိခဲ့ကြောင်းထိုင်းနိုင်ငံကကြေညာခဲ့ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကမြောက်ကျောက်ယောဂကူးစက်မှုတွေကိုနိုင်ငံတကာကျန်းမာရေးအရေးပေါ်အခြေအနေဖြစ်ကြေညာခဲ့ပြီးနောက်ပိုင်းထိုင်းကိုဆက်ရောက်လာတဲ့ပြည်ပခရီးသည်တအုပ်မှာယောဂကူးစက်မှုတွေ့ရှိလာကိုအတည်ပြုထုတ်ပြန်ခဲ့တာပါ။အတည်ပြုတွေ့ရှိတဲ့လူနာဟာဥရောပတိုက်သားတအုပ်ဖြစ်ပြီးဩဂတ်14ရက်နေ့တုန်းကအာဖရိကတိုက်ကနေထိုင်းနိုင်ငံကိုဆက်ရောက်လာခဲ့တာလို့ဆိုပါတယ်။အာဖရိကတိုက်ဟာလောလောဆယ်မြောက်ကျောက်ယောဂကူးစက်မှုတွေအထူးကပြန့်နှံ့ဖြစ်ပွားနေတဲ့ဒေသပါထိုင်းမှာတွေ့ရှိတဲ့မြောက်ကျောက်ကူးစက်မှုဟာလောလောဆယ် WHO ကအရေးပေါ်အခြေအနေကြေညာထားရတဲ့ဗိုင်းရပ်စ်မျိုးကွဲဟုတ်မဟုတ်ဆိုတာကိုအတည်ပြုဖို့လဲတက်ခွဲစစ်ဆေးမှုတွေဆက်လက်လုပ်ဆောင်နေပါတယ်ထိုင်းရဲ့ယောဂကာကွယ်ထိန်းချုပ်ရေးဗဟိုဌာန DDC ကအဲ့ဒီနိုင်ငံခြားသားဟာအာဖရိကတိုက်ရဲ့ဘယ်နိုင်ငံစီသွားရောက်ခဲ့သလဲဆိုတာကိုတိတိကျကျမထုတ်ပြန်သေးပါဘူးလက်ရှိမှာတော့မြောက်ကျောက်ယောဂဟာကွန်ဂိုမှာအဆိုးရွားဆုံးဖြစ်ပွားနေပြီးဘူရွန်ဒီ၊ကင်ညာ၊ရဝန္ဒါနဲ့ယူဂန်ဒါတို့စီဇူလိုင်လအတွင်းလင်းလင်းမြန်မြန်ပြန့်နှံ့ရောက်ရှိခဲ့ပါတယ်။ကြောက်ယောဂအမျိုးအစားတစ်ခုဖြစ်တဲ့မြောက်ကြောက်ဟာတရိတ်ဆန်တွေကနေတဆင်ဖြစ်စေ၊လူသားချင်းချင်းဖြစ်စေ၊ထိတွေ့မှုတွေကနေကူးစက်နိုင်ပြီးအရေပြားမှာအနာရီဖြစ်တာ၊ကြွက်သားနာကျင်တာ၊ဖျားနာတာတွေခံစားရတတ်သလိုအယံပြင်းထန်တဲ့အခြေအနေတွေမှာအသက်အန္တရာယ်ကိုပါချင်းချောင်နိုင်ပါတယ်။အာဖရိကနိုင်ငံတွေမှာမြောက်ကျောက်ကူးစက်ကံရသူတောင်ကနန်ကျော်လွန်သွားပြီဖြစ်သလိုသေဆုံးသူ900ကျော်လောက်အထိရှိလာခဲ့ပါပြီ။လက်ရှိကူးစက်နေတဲ့မြောက်ကျောက်ဗိုင်းရပ်စ်ဟာယောဂလက္ခဏာတွေပိုပြင်းထန်တတ်တဲ့ Clade 1B မျိုးကွဲဖြစ်ပြီးကလေးတွေမှာပိုပြီးဆိုးရွားတဲ့ထိခိုက်မှုမျိုးဖြစ်ပေါ်စေတတ်ကြောင်းလည်းသိရပါပါရှင်။အီရန်မှာဘတ်ကားမှောက်ပြီးဘာသာရေးဝတ်ပြုခရီးသည်2000ကျော်သေဆုံးတဲ့တဲ့နာဆင်ရမှာပါ။အီရန်နိုင်ငံတွင်ဘတ်ကားတစ်စီးတိမ်းမှောက်မှုမှာပါကစ္စတန်နိုင်ငံသားဘာသာရေးဝတ်ပြုခရီးသည်နှစ်ဒါဇင်ကျော်သေဆုံးခဲ့ကြောင်းသိရပါတယ်။အီရန်အလဲပိုင်းက Yes Data မှာ August 22ရက်မနက်အစောပိုင်းကဘတ်ကားမတော်တဆမှုဖြစ်ခဲ့တာပါ။ဖြစ်စဉ်နဲ့ပတ်သက်လို့အသေးစိတ်ဆက်လက်စုံစမ်းနေပေမဲ့ဘတ်ကားရဲ့ brake စနစ်ချွတ်ယွင်းရာကနေတိမ်မှောက်ခဲ့တာလို့ယုံကြည်ရကြောင်းရဲတွေရဲ့ကဏ္ဍဦးအစီရင်ခံချက်မှာဖော်ပြထားပါတယ်။ဘတ်ကားတိမ်မှောက်ရာမှာပါကစ္စတန်ဝတ်ပြုခရီးသည်28ဦးထပ်မံသေဆုံးခဲ့ပြီးနောက်ထပ်23ဦးဒဏ်ရာရခဲ့ကြောင်းအဲ့ဒီထဲမှာအခြေအနေစိုးရိမ်ရသူတွေလည်းပါဝင်ကြောင်းရဲတွေပြောပါရယ်အဲ့ဒီဘတ်ကားဟာပါကစ္စတန်မှာရှိတဲ့ Sindh ဒေသကနေအီရတ်ရဲ့ဘာသာရေးအထွတ်အမြတ်နယ်မြေတစ်ခုဖြစ်တဲ့ကာဘာလာမြို့စီအသွားမှာတိမ်မှောက်ခဲ့တာပါဘာသာရေးပွဲတော်တစ်ခုအတွက်အီရန်ကိုသွားရောက်တဲ့အချိန်ရေမတော်တဆမှုဖြစ်ပြီးအသက်ဆုံးရှုံးသူတွေထဲမှာအမျိုးသား18ဦးနဲ့အမျိုးသမီး12ဦးပါဝင်တယ်လို့အီရန်အာဏာပိုင်တွေကပြောပါရယ်ဘတ်ကားဟာစစ်ဆေးရေးဂိတ်တစ်ခုနာမှာအရှိန်မထိန်းနိုင်ပဲတိမ်မှောက်သွားပြီးမီးပါလောင်ခဲ့တာကြောင့်လည်းအသေးအပြောက်ကပုံများခဲ့တာပါဖြစ်စဉ်အတွက်နောက်ဆက်တွဲစုံစမ်းမှုတွေကိုအီရန်နဲ့ပါကစ္စတန်အာဏာပိုင်တွေပူးတွဲလှုပ်ဆောင်သွားမယ်လို့သိရပါတယ်အီရန်မှာလက်ရှိကျင်းပနေတဲ့ဘာသာရေးပွဲတော်ကိုရှီးဟိုက်မွတ်စလင်နှစ်သန်းကျော်လောက်စုဝေးပါဝင်နေကြပါတယ်အီရန်ဟာကမ္ဘာပေါ်မှာလမ်းလုံခြုံရေးအားအနည်းဆုံးနိုင်ငံတွေထဲကတစ်ခုဖြစ်ပြီးနှစ်စဉ်ရင်းနဲ့လမ်းမတော်တဆမှုတွေကြောင့်လူ2000လောက်သေဆုံးနေကြောင်းသိရပါတယ်ရှင်နောက်ဆုံးအနေနဲ့နားဆင်ရမှာကတော့တရုတ်တရှိုးဖြစ်ဆွတ်ဆွဲကံရသူထွက်ပြေးသွားတာကြောင့်ဖိလစ်ပိုင်အာဏာပိုင်တွေဝေဖန်ခံနေရတဲ့သတင်းပါတရုတ်တရှိုးဖြစ်တန်တရာရှိသူမြို့တော်ဝန်ဟောင်းတဦးဖိလစ်ပိုင်ကနေထွက်ပြေးလွတ်မြောက်သွားတာနဲ့ပတ်သက်လို့ပြည်တွင်းမှာဒေါသတကြီးဝေဖန်မှုတွေရှိနေပါတယ်သမ္မတဖာတီနန်မာကော့စ်ဂျူနီယာကလည်းအခုကိစ္စဟာအာဏာပိုင်တွေအတွက်အရှက်ရစရာပေါ်ရုံမှုတစ်ခုလို့မဖြစ်မနေလက်ခံရလိမ့်မယ်လို့ပြောပါတယ်သူကအာဂရိလိုက်စားမှုတွေဖုံးလွှမ်းနေတဲ့တရားစီရင်ရေးနဲ့တရားဥပဒေစိုးမိုးရေးအခြေအနေတွေဟာလူလူရဲ့ယုံကြည်မှုကိုဆုံးရှုံးရလိမ့်မယ်လို့လည်းသတိပေးသွားပါတယ်။ Alex ကဦးဟာလွန်ခဲ့တဲ့တစ်လလောက်ကတည်းကဖိလစ်ပိုင်ကနေတိတ်တဆိတ်ထွက်ခွာသွားပြီးမလေးရှား၊စင်ကာပူနဲ့အင်ဒိုနီးရှားတို့စီရောက်ရှိခဲ့တဲ့ဆိုတဲ့အချက်လက်တွေထွက်ပေါ်လာပါတယ်။သူဟာဇူလိုင်လကတည်းကလူမြင်ကွင်းကနေပျောက်ွယ်နေခဲ့တာပါ။ဖိလစ်ပိုင်အထက်လူတော်ကကာဦးဟာသူတာဝန်ယူအုပ်ချုပ်တဲ့နယ်မြေမှာအွန်လိုင်းကာစီနိုတွေ၊အွန်လိုင်းငွေလိမ်ကိုင်းတွေ၊လူမှောက်ကိုကိုင်းတွေနဲ့အဆက်အဆက်ရှိခဲ့တယ်လို့စွပ်စွဲခံရသလိုတရုတ်အတွက်တရှိုးလုတ်ပေးခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေအတွက်လုံလောက်တဲ့ဖြည့်ရှင်းချက်မပေးနိုင်ပါဘူး။ဒါပေမဲ့ကာအိုကသူ့မှာဘာပြစ်မှမရှိဘူးလို့တွင်တွင်ညင်းဆိုထားပါရယ်။ကာအိုဟာမတ်လာတုန်းကသူ့တာဝန်ယူအုပ်ချုပ်နေတဲ့မနီလာမြို့တော်မြောက်ပိုင်းကဘန်ဘန်မှာလူမောင်ကိုကိုင်းတွေအွန်လိုင်းငွေလိမ်ကိုင်းတွေအခြေဆိုင်လှုပ်ရှားနေတဲ့ကိစ္စပေါ်ပေါက်လာရကနေတနိုင်ငံလုံးရဲ့အာရုံစိုက်မှုကိုခံခဲ့ရတာပါ။ဖိလစ်ပိုင်နဲ့တရုတ်တို့ဟာရေပိုင်နဲ့အငင်းပွားမှုကိစ္စတွေနဲ့နှစ်နိုင်ငံကြားတင်းမာနေတာကြောင့်လေ
Kau abah dia tu show pi sesuai je ha. Pilihan mampu bidri dah sangat jisya pihak barisnya. Bebas punya kunjat orang yang dekat dengan dia guna sendiri kejaran jangan jisya cuma macam.